အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ Facebook မှာကျွန်တော်တို့ရဲ့ profile မှာကျွန်တော်တို့တင်တဲ့ post တွေအောက်မှာcomment တွေမှန်တဲ့အခါမှာကျွန်တော်တို့မမှန်စေခြင်းတဲ့စကားလုံးတွေမမှန်စေခြင်းတဲ့ emoji တွေကိုကျွန်တော်တို့က filter ခံပြီးတော့ auto hide လုပ်အောင်ကျွန်တော်တို့ကရွေးထားလို့ရပါတယ် setting ထဲမှာ auto ချိန်ထားမယ်ဆိုရင်ကျွန်တော်တို့ကကိုယ်လာမမှန်စေခြင်းတဲ့ပုံစံမျိုးတွေကိုကိုယ်တိုင်းလိုက်ပြီးတော့ပိတ်နေကြမလို့ကျွန်တော်တို့ Facebook setting လေးချိန်ထားလိုက်တာနဲ့ auto ပိတ်တော့မှာဖြစ်ပါတယ်အဲ့ဒီနည်းလမ်းလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့အဲ့ဒီစာလေးကိုလောက်မယ်ဆိုရင်ကျွန်တော်တို့ရဲ့ Facebook software လေးတွေဝင်မယ်ပြီးရင်ကျွန်တော်တို့ဒီညာဘက်တောင်က account setting ဆိုတာလေးကိုတွားပါမယ်ဗျာ account setting လေးတွေကိုကျွန်တော်တွားမယ်တွားပြီးတော့ရင်ကျွန်တော်တို့ဒီဟောနာလေးနည်းနည်းဆွဲချမယ်ဗျာဆွဲချပြီးတော့ဒီနားမှာကျွန်တော်တို့ follower and public content ဆိုတာလေးရှိပါတယ်နော်ဒီ follower and public content ဆိုတာလေးရှိပါတယ်အဲ့လိုကျွန်တော်တစ်ချက်နှိပ်ပါခင်ဗျာချက်နှိပ်ပြီးကျွန်တော်ဟောနာလေးနည်းနည်းဆွဲလိုက်ပါနော်ဆွဲတာပြီးကျွန်တော်တို့ဒီနားလေးမှာ blocklist filter ဆိုတာလေးရှိပါတယ် blocklist filter ဆိုတာလေးကိုတစ်ချက်နှိပ်ပြီးကျွန်တော်တို့ view ကိုတစ်ချက်နှိပ်ပါနော် view ကိုတစ်ချက်နှိပ်လိုက်မှဆိုရင်သူကဘာပြောထားလဲဆိုတော့ဒီ choose a list or what စကားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရွေးခိုင်းတယ်ကိုဘယ်လိုစကားလုံးတွေမှာ message ကို phrase ဟော emoji စကားစုတွေအဲ့လိုမျိုးဟို emoji တွေကို profile မှာအဲ့လိုမျိုးဖွက်ချင်တဲ့စကားလုံးတွေမျိုးကိုကျွန်တော်တို့ရွေးခိုင်းတာဖြစ်ပါတယ်အဲ့မှာကျွန်တော်တို့သူ symbol တွေရှိမယ်စလုံးပေါင်းတွေရှိမယ်အဲ့ဒါတွေအားလုံးကိုကျွန်တော် exhibit အနေနဲ့သူလောက်ပြထားတယ်ဘယ်လိုစကားလုံးတွေလဲ tree တွေအဲ့လိုcomma လေးတွေခံပြီးတော့ကျွန်တော်တို့ကဟိုရွေးပေးသွားလို့ရတယ်အဲ့မှာသူက comment တွေ highlight လုပ်ပေးသွားမယ်တဲ့ဟို auto သူကဟောဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ကကိုမန်စီချင်တဲ့စကားလုံးလေးထည့်တာတို့ emoji ထည့်တာတို့လုပ်လို့ရတယ်နော်အဲ့တော့ကိုဟာပေးတဲ့ဟာမျိုးတွေပေါ့နော်ဒါမျိုးတွေထည့်ရရမယ်အဲ့လိုလေးလုပ်ပြီးရင်ဒီနားလေးကကျွန်တော်တို့ကွန်ပျူတာလို့ဆိုရင် enter comment နေဗျာကျွန်တော်ပြမယ်ဟာ enter comment အဲ့လိုဒီနား magic လေးနော်ဒီနား magic လေးနှိပ်ပေးလိုက်ပါနော်အဲ့လိုမျိုးတွေပြီးကျွန်တော်စိတ်ဆိုးတဲ့ emoji မျိုးတွေအဲ့လိုတွေကျွန်တော်ကထည့်မယ်နော်အဲ့လိုမျိုးကျွန်တော်ထည့်လို့ရပါတယ်စိတ်ဆိုးတဲ့ emoji တွေထည့်မယ်ဆိုတဲ့ emoji တွေထည့်မယ်ပြီးတော့ဒီဟာလေးကတော့ကျွန်တော်တို့လှောင်ကျင်လို့ထည့်ရတယ်ရှိရကိုတင်းတဲ့ဟာတာပို့လေးကြောင့်မရရတယ်ရှိအဲ့တော့ဒါလေးရတော့ကျွန်တော်မထည့်တော့အဲ့တော့ကျွန်တော်တို့ဒီလို comment မျိုးတွေအဲ့လိုမျိုးစိတ်တိုင်းထွာတဲ့ comment မျိုးတွေတော့အဲ့လိုမျိုးဟာကိုယ့်အကိုဒီမျိုးအနေနဲ့ကြိုက်သလိုစီမံပြီးတော့ထည့်ထားပါထည့်ပြီးရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ save ဆိုတာလေးကိုတစ်ချက်နှိပ်ထားလိုက်မယ်ဆိုရင်ဒါဟိုမိတ်ဆွေတို့တင်တဲ့ပို့မှာလာမှန်းတဲ့ဒီလိုစကားလုံးတွေဒီလို emoji တွေပါခဲ့ရင် auto hide တော့မှဖြစ်ပါတယ်အဲ့တော့ကိုလည်းစိတ်နှောက်ရှက်မဖြစ်ရတော့ဘူးဟိုသူလိုက်ပြီးတော့မှလည်းဒီလိုကပိတ်ပင်နေကြမလို့တော့ဘူးsetting လေးချိန်ပေးထားလိုက်တာနဲ့ auto လုပ်နေမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ပြပြပေးတဲ့နည်းလမ်းလေးကမိတ်ဆွေတို့အတွက်အကျိုးကျေးဇူးရှိမယ်လို့မျှော်လင့်ပါတယ်ဒီပညာနဲ့ပတ်သက်တဲ့ view လေးတွေကိုအသစ်တင်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးခဲ့ဖို့လည်းတောင်းဆိုပါရစေနော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ